အကြမ်းဆစ်ကောင်စီနဲ့ပတ်သက်ပြီးတော့မှ NUG ရဲ့တုံ့ပြန်ချက်ဘလောက်တိကိုပြက်ပြက်တတနဲ့တုံ့ပြန်လဲဆိုတဲ့ဟာကိုအရင်ဆုံးထူးထူးခြားခြားအနေနဲ့စပီအောက်လုပ်ပေးမယ်နော်စပီအောက်လုပ်ပေးမယ်နားတော်ကြည့်လိုက်အရသာအရန်ရှိရဘာအရသာလဲကြည့်လားဒီနေ့လွတ်လပ်ရေးနေမှာဘာအရသာဘာစကလုံးကြားလိုက်ရလဲဆိုလို့ရှိရေနော်ဒီနေ့လွတ်လပ်ရေးနေမှာဘာစကလုံးဘာအရသာရလိုက်လဲကြည့်လားအကျံဖက်ခေါင်းဆောင်နဲ့မင်းအွန်လိုင်းဆိုတာကာချုပ်တွေမရှိတော့ဘူးเนาะမင်းအွန်လိုင်းဆိုတာဗာလေကာချုပ်တွေလည်းမရှိတော့ဘူးမင်းအွန်လိုင်းဆိုတာအိမ်ဆောင်ဆိုရလည်းမဟုတ်တော့ဘူးမင်းအွန်လိုင်းဆိုတာကာချုပ်လည်းမဟုတ်တော့ဘူးအိမ်ဆောင်ဆိုရလည်းမဟုတ်ဘူးเนาะမင်းအွန်လိုင်းဆိုတာဗာလေကာချုပ်လည်းမဟုတ်ဘူးအိမ်ဆောင်ဆိုရလည်းမဟုတ်ဘူးမင်းအွန်လိုင်းဆိုတာဗာလေအကျံဖက်ခေါင်းဆောင်ဟူးမင်းအွန်လိုင်းဆိုတာဗာလေအကျံဖက်ခေါင်းဆောင်မရောက်နိုင်ဆိုတာပါလေအကြမ်းဖက်ကောင်းဆောင်ဒါလွတ်လပ်ရေးနေမှာထွက်ပေါ်လာတဲ့ NUG ရဲ့သတ်မှတ်ချက်ပြတ်သားချက်စကလုံးကြီးအရန်ကောင်းတယ်မရောက်နိုင်ဆိုတာအိမ်ဆောင်ဆိုရလည်းမဟုတ်ဘူးမရောက်နိုင်ဆိုတာကကာချုပ်လည်းမဟုတ်ဘူးနောက်မရောက်နိုင်ဆိုတာဝင်ကြီးလည်းမဟုတ်ဘူးမရောက်နိုင်ဆိုတာပါလေဒီနေ့မြန်မာနိုင်ငံလွတ်လပ်ရေးနေမှာအကြမ်းဖက်ကောင်းဆောင်တဲ့မြန်မာနိုင်ငံလွတ်လပ်ရေးနေမှာမရောက်နိုင်ရဲ့ဘွဲ့နာမရပါလေအကြမ်းဖက်ကောင်းဆောင်တဲ့မြန်မာနိုင်ငံလွတ်လပ်ရေးနေ့မှာမရောက်နိုင်ရဲ့ဘွဲ့နာမကြီးကဘာလဲတိလားကာချုပ်လည်းမဟုတ်ဘူးဝင်းကြီးလည်းမဟုတ်ဘူးအိမ်ဆောင်အစိုးရလည်းမဟုတ်ဘူးအကြံဖတ်ခေါင်းဆောင်နဲ့အမလီအရသာကိုရှိတာပလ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 ကြားချင်းမြန်မာနိုင်ငံဒီနေ့လွတ်လပ်ရေးနေ့ပေါ့နော်ဒီလွတ်လပ်ရေးနေ့ပေါ့နော်လွတ်လပ်ရေးနေ့မှာမရောက်နိုင်ရဲ့နာမည်ကြီးကလေကာချုပ်လည်းမဟုတ်ဘူးနော်ဝင်ကြီးလည်းမဟုတ်ဘူးအိမ်ဆောင်ဆိုးရလည်းမဟုတ်ဘူးအန်ယူဒီအဆိုရပြက်ပြက်တသားပြောတယ်အချမ်းဘတ်ကောင်းဆောင်အချမ်းဘတ်ကောင်းဆောင်အချမ်းဘတ်ကောင်းဆောင်မင်းအောင်လှိုင်အပါအဝင်အချမ်းဘတ်ကောင်းဆောင်မင်းအောင်လှိုင်အပါမင်းအောင်လှိုင်နဲ့ပူပေါင်းပြီးတော့မှရာဇဝဲမှုတွေကျူးလွန်နေတဲ့အဲ့ဒီရာဇဝဲမှုကောင်တွေကိုဒီအချမ်းဘတ်စစ်ကောင်စီနဲ့ပတ်သက်တဲ့ဥဆောင်တဲ့ရာဇဝဲမှုကောင်တွေအားလုံးကိုNUG အစိုးရကပြက်ပြက်တသားဒီနေ့လွတ်လပ်ရေးနေ့မှာတုံ့ပြန်ချက်တခုထုတ်ပြန်ခဲ့ပါတယ်เนาะအဲ့ဒါဘာလဲဆိုလို့ရှိရင်နိုင်ငံကြီးစကားဝိုင်းမှာလုံးဝတွေ့မှာမဟုတ်ဘူးဒါအရန်တိကျတဲ့အဖြစ်တခုဖြစ်တယ်အရန်ရှင်းလင်းတဲ့အဖြစ်တခုဖြစ်တယ်ပြည်သူပြည်သားစောင့်မျှော်နေတဲ့အဆုံးဖြတ်ချက်စကားလုံးဖြစ်တယ်เนาะအဲ့တော့နိုင်ငံကြီးစကားဝိုင်းမှာအကြမ်းဖက်မင်းအောင်လှိုင်နဲ့ရာဇဝတ်ကောင်တွေကိုတွေ့ဆုံမှာလည်းမဟုတ်သလိုส่งด้วยมาเลยไม่หอบปูตรุเนี่ยซุ้ยนี่เสียแล้วไม่ใช่ปูบ้าจ้องเลยดีอาจารย์บัสสิกกองซีดีไอ้ซ่องซูยะแล้วไม่หอบปูอาจารย์บัสสิกกองซีดีวินจีแล้วไม่หอบปูอาจารย์บัสสิกกองซีดีกาจุ๊กแล้วไม่หอบปูเมียนมาနိုင်ငံเนี่ยอาจารย์บัสสิกกองซ่องดีอาจารย์บัสกองซ่องมั้ยอาจารย์บัสกองซ่องมั้ย NUG เนี่ยเป็ดตาได้ส่งเพ็ดแจกจีกาอคุตะนี่လွတ်လပ်ရေးနေ့မှာပြက်ပြက်တသားကြီးကိုပေါ်လွင်လာပါပြီပြက်ပြက်တသားကြီးကိုပေါ်လွင်လာပါပြီအကြမ်းဖက်ခေါင်းဆောင်အကြမ်းဖက်ခေါင်းဆောင်เนี่ยဒါအန်ယူဂျီကပြောလိုက်တာเนาะလွတ်လပ်ရေးနေ့မှာပြောလိုက်တာเนาะလွတ်လပ်ရေးနေ့မှာပြောလိုက်ဒီလွတ်လပ်ရေးနေ့ဒီလွတ်လပ်ရေးနေ့မှာအန်ယူဂျီပြောတဲ့စကားပေါ်သေးသေးမထင်နဲ့ကမ္ဘာသမိုင်းဝင်တယ်ကမ္ဘာသမိုင်းဝင်တယ်ကမ္ဘာသမိုင်းဝင်တဲ့စကားလုံးမျိုးကိုပြောလိုက်တာဗာလဲအကျံဖက်ခေါင်းဆောင်မင်းအောင်လှိုင်းနဲ့လွတ်လပ်ရေးနေ့မှာเนาะမြန်မာနိုင်ငံလွတ်လပ်ရေးနေ့အောင်မေ့ဘွေရမှာเนาะမြန်မာနိုင်ငံလွတ်လပ်ရေးနေ့တတိုင်းပြည်လုံးလွတ်လပ်ရေးနေ့ကျင်းပတဲ့ဒီနေ့လိုမျိုးနေ့မှာအကျံဖက်ခေါင်းဆောင်မင်းအောင်လှိုင်းကဲမင်းတို့ရဲခွေးတွေစစ်ခွေးတွေမင်းတို့ရှက်တိုင်လဲတွေပါမင်းတို့အကျံမဲ့စစ်ကောင်စီကိုမင်းတို့အစိတ်ပင်ရေလောင်းနေတဲ့ကောင်တွေမင်းတို့လဲတွေလိုက်တော့အကျံမဲ့စစ်ခွေးတွေအကြမ်းဖက်ရဲတွေနော်မင်းတို့ရဲတွေစစ်ခွေးတွေရဲတွေလုပ်ပြီးစစ်သားတွေလုပ်ပြီးတော့မပြတ်သားတဲ့ကောင်တွေအခုပြည်သူလူထုကပြတ်သားပြီပြည်သူအစိုးရကပြတ်သားပြီပြည်သူလူထုကပြတ်သားပြီပြည်သူအစိုးရကပြတ်သားပြီပြည်သူလူထုကပြတ်သားတဲ့စကလုံးကိုတုံးသွားပြီပြည်သူလူထုကပြည်သူအစိုးရကကမ္ဘာသမိုင်းဝင်စကလုံးကိုချသွားပြီမင်းတို့အဲ့ဒါတတ်သိရှိရင်လိုက်ခဲ့ရာဇဝဲမှာဘယ်စကလုံးဒီအကြံသွားမလဲ။နောက်တစ်ချိန်မှာမျိုးဆက်တစ်ကလေးတွေ
အားလုံးကျောင်းပညာဘာသာရက်ဒီမှာမင်းတို့အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကျမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ရာဇဝတ်ကောင်တွေမင်းတို့တွေဒီအကြမ်းဖက်ကောင်တွေပဲဘာကာကျုံမှမဟုတ်ဘူးဘာကာကျုံမှမဟုတ်ဘူးဘာကာကျုံရာဒီမှာရှိတာတာမဟုတ်ဘူးဘာအိမ်ဆောင်အစိုးရမှမဟုတ်ဘူးချင်းနေဘာအိမ်ဆောင်အစိုးရမှမဟုတ်ဘူးမြန်မာနိုင်ငံအိမ်ကိုဖျက်ဆီးနေတဲ့ကောင်မြန်မာနိုင်ငံအိမ်ကိုမိရှို့နေတဲ့ကောင်ကိုလှုပ်ပြီးတော့မှကိုတာဝန်မယူရတဲ့ကောင်မြန်မာနိုင်ငံကြေးရွာတွေကိုမိရှို့နေတဲ့ကောင်ကဘာအိမ်ဆောင်မှမဟုတ်ဘူးဂျင်းလာမထင်းနဲ့မင်းတို့ရဲ့ပြောစကားနဲ့မင်းတို့ရဲ့လှုပ်ရက်တွေကမင်းတို့ကိုပြန်တတ်ပါပြီရှင်းပြီလားအဲ့တော့ဒီနေ့ NUG ကအစိုးရကကြေညာချက်တစ်ခုကိုယက်တိပြက်ထုတ်ပြန်လိုက်တယ်နော်ယတိပြတ်ထုတ်ပြန်လိုက်တဲ့ဟာကဘာလဲဆိုလို့ရှိရင်အချမ်းဘက်ခေါင်းဆောင်တဲ့အချမ်းဘက်ခေါင်းဆောင်ဆိုတဲ့စကားလုံးကို NUG ကပြက်ပြက်သားသားပြောသွားပြီလွတ်လပ်ရေးနေမှာနော်လွတ်လပ်ရေးနေမှာနော်အချမ်းဘက်ခေါင်းဆောင်တဲ့မင်းအောင်လှိုင်းရာဇဝတ်ကောင်တွေနဲ့နိုင်ငံကြီးမှာနိုင်ငံကြီးစကားဝိုင်းမှာလုံးဝလုံးဝတွေ့မှာမဟုတ်ဘူးတွေ့စရာအကြောင်းလည်းမရှိဘူးပြီးသူတွေ့ဆွနေတဲ့အချမ်းဘက်သောမင်းအွန်လိုင်းအပါဝင်ရာဇဝတ်ကောင်တွေနဲ့နိုင်ငံရေးစကားဝိုင်းမှာတွေ့မှာမဟုတ်ဘူးလို့ဒါကျွန်တော်တို့တမရယာယီတမရဒူဝလာရှိလကနေပြီးမှပြောလိုက်ပါတယ်အဲ့တော့ဒီနေ့ကြာရောက်တဲ့84နှစ်မြောက်လွတ်လပ်ရေးနေ့အဖြစ်မိန့်ခွန်းပြောကြတဲ့အခါမှာအမျိုးသားညီညွတ်ရေးအစိုးရယာယီတမရဒူဝလာရှိလကထည့်သွင်းပြောကြားလိုက်တာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့အဲ့ဒီစကားပြောတာကိုတရိထားမိလိုက်သလားတရိထားမိလိုက်လားသတိမှတ်ထားမိလိုက်လို့ရှင်ကျွန်တော်တို့ပြန်နားထောင်ရအောင်ခေလေးစားရပါတော့နိုင်ငံသူနိုင်ငံသားတိုင်းသားပြည်သူပေါင်းတို့ခင်ဗျာတမိုင်းဝင်နော်ဒီစကားဒီကောင်စုတမဒမြန်မာနိုင်ငံတော်ရဲ့84နှစ်မြောက်လွတ်လပ်ရေးနေ့အခါသမယမှာနိုင်ငံသူနိုင်ငံသားတိုင်းသားပြည်သူများကိုအခုလိုနှုတ်ခွန်းဆက်တာအမှားစကားပြောခွင့်ရတဲ့အတွက်အထူးဂုဏ်ယူကြောင်းပြောလိုပါတယ်တိုင်းတစ်ပါးချင်းဘဝကလွန်မြောက်ခဲ့တာ90ကျော်ပြီဖြစ်ပေမဲ့ယခုအချိန်မှာတိုင်းသားပြည်သူအားလုံးစစ်ကြုံဘဝကြာရောက်နေပြီစစ်ကြုံရှင်တို့ရဲ့အချမ်းဖက်နဲ့ဘုဒ္ဓံကိုအပြင်းထန်ခံစားနေကြရတာစကလုံးလေးတွေ save ထားပါစစ်ကြုံနော်ကျွန်တော်ပြည်သူလူထုမြန်မာနိုင်ငံပြည်သူလူထုရဲ့ဘဝစစ်ကြုံဘဝရောက်နေဟာအချုပ်အခြာရလွတ်လပ်တော်နိုင်ငံတစ်ခုအဖြစ်ရည်တည်ခဲ့ပေမဲ့အချုပ်အခြာအာဏာရဲ့မူလပိုင်ရှင်တွေဖြစ်တဲ့တိုင်းဒါပြည်သူလူပေါင်းရဲ့လွတ်လပ်ရေးကတော့စစ်အာဏာသိမ်းမှုအောက်မှာပျောက်ဆုံးနေစေရုန်းကန်နေရစေဖြစ်ပါလေ။တချင်ကလွတ်လပ်ရေးပြည်သူကများရဲ့မျော်ရည်ချက်လွတ်လပ်တဲ့အချုပ်အခြာအာဏာပိုင်နိုင်ငံတည်ဆောက်ရေးနှုံးဆန်တဲ့ဖူးများဟာလွတ်လပ်ရေးချိန်ကြာစတန်းမှာစကလုံးတစ်လုံးချင်းစီတိုင်းအသေးပဲရှိပါတယ်။ငါတို့တရားလေးနားထောင်မိသူသူတယောက်တဖက်တသိန်းဒီအမွေနဲ့မဟုတ်မိသူသူတယောက်တဖက်တသိန်းဒီပုဂ္ဂလိကအပိုင်ပစီမဟုတ်မိသူသူတယောက်တဖက်တသိန်းကချုပ်ကဲအနိုင်သိอยู่အချူခံစားအတော်နိုင်ငံမဟုတ်လို့လွတ်လပ်ရေးချင်းညာစက်တန်းအပိုင်ငါးမှာအတိအလင်းဖော်ပြထားပါတယ်သူပဲပဲမြန်မာစစ်အုပ်စုဟာလွတ်လပ်ရေးချင်းညာစက်တန်းပါလွတ်လပ်ရေးရဲ့အနှစ်သာရစံတန်ဖူးများနဲ့ဖြောင်းဖြောင်းကြီးစန့်ကျင်ပြီးနိုင်ငံကို၎င်းတို့တပိုက်တသိန်းရဲ့ပုပ်လိကအပိုင်ပစ္စည်းတပွဲချုပ်ကဲအပိုင်သိန်းယူအကျိုးခံစားနေကြအချင်းအဖြစ်တိုင်းပြည်ကိုစစ်ကြံဘဝမှာနှိမ့်မွန်စေခဲ့ပါလေ။တိုင်းနိုင်ငံအတွင်းမြေတည်နေခြာကြတဲ့အချုပ်အခြာရဲ့မူလပိုင်ရှင်ပြည်သူအပေါင်းရဲ့လွတ်လပ်ခွင့်များဆုံးရှုံးနေသူရဲ့တိုင်းပြည်လွတ်လပ်ပြီလို့ဆိုနိုင်မှာမဟုတ်ပါနှစ်ပေါင်း60အတွင်းလေးချိန်တိတိအာဏာသိမ်းယူဘူကြဆုံးမှုခေချင်းအဖြစ်လေးချိန်တော့ဒီအကြပ်ဖက်စစ်ကောင်စီအာဏာသိမ်းတာနော်ဖက်စစ်တပ်ကိုခေါ်ပြတယ်ဒီလိုဘလောက်တိကျွန်ပါကျွန်လို့ဆက်ဆံလို့ဆိုတာစဉ်းစားကြည့်လွတ်လပ်ရေးအရာတော်စန့်ကျင်တာဒီကောင်နေစစ်အာဏာသိမ်းမှုကတော့တမိုင်းတစ်လျှောက်အယုတ်ဆိုးအကြီးတန်းဆုံးဖြစ်ပြီးနေစနေမြလူမဆန်တဲ့နေပေါင်းစုံနဲ့ပြည်သူကိုအကြမ်းဖက်
နှိမ့်ဆက်တပ်ဖြတ်ကစစ်ကြဆုမှုများဆက်တိုက်ကျွလွနေတယ်ဆိုတာကတော့ပြည်သူများကနိုင်ငံတကာကပါသိရှိပြီးဖြစ်ပါတယ်အချမ်းဖက်စစ်တပ်ဟာလေတပ်မတော်ဆိုတဲ့အမည်နာမကိုခံယူရန်ထိုက်တန်ခြင်းမရှိတော့ဘဲဤသူရန်သူအချမ်းဖက်သမားများအဖြစ်ရောကြသက်ဆင်သွားခဲ့ပြီးလည်းဖြစ်ပါတယ်ဒီချိန်မှာတိုင်းဒါပြည်သူတွေအနေနဲ့ရွေးချယ်စရာတလန်းပဲရှိပါတယ်ဒါကတော့ပြည်သူအလုံးနှီးမျိုးစုံနဲ့ပါဝင်ဆင်နွှဲလေရှိတဲ့ဤသူခုခံတော်လာနေစစ်ကိုဆင်နွှဲပြီးစစ်အာဏာရှင်စနစ်ကိုအကျွေးမဲ့ဖေရှားပြဖို့ပဲဖြစ်ပါတယ်ဒါဟာဒုတိယလွတ်လပ်ရေးတိုက်ပွဲကိုဆင်နွှဲခြင်းလည်းမြည်ပါတယ်ပြီးခဲ့တဲ့နေ့တဲ့9ရက်ကဒီနေ့မှာငင်းချမ်းရဲ့အတွက်ခြေလန်းသစ်များစမဲ့အကြောင်းတက်ဆိုင်သူဖွဲ့စည်းအားလုံးငင်းချမ်းရဲ့အတွက်ဆွေးနွေးနိုင်ဖို့ဖိတ်ခေါ်ကြောင်းအကျန်းဖက်စစ်ကောင်းဆောင်ကပြောတယ်ဆိုတဲ့သတင်းတပုတ်တွေ့ရပါတယ်တကယ်တော့စစ်အာဏာသိမ်းဖို့ဟာနိုင်ငံရဲ့ငင်းချမ်းရဲ့မျှော်လင့်ချက်ကိုရိုက်ချူဖျက်ဆီးပစ်ခဲ့တာပဲဖြစ်ပါတယ်ငင်းချမ်းရဲ့ကိုလည်းဖျက်ဆီးဒိုင်းပြည်အနာဂတ်ကိုလည်းဖျက်ဆီးထားတဲ့စစ်အုပ်စုဟာနိုင်ငံရဲ့စစ်ရဲနိုင်ငံတကာရဲ့အဖက်ဖက်မှအရေးနိုင်နေပြီဆိုမှအခုလိုတွဲဆုံဆွေးနွေးဖို့တရင်ထုတ်လွန်တဲ့ဆိုတော့နိုင်ငံရဲ့အတွက်ထွက်ပေါက်ရှာဖို့အချိန်ဆွဲဖို့နိုင်ငံတကာကိုလှည့်ဖြားဖို့တော်လည်ရေးအင်အားစုများအကြအာယုံထွေပြားဝေဝါစေဖို့ရွေရချက်ကလွယ်လို့အခြားအကြောင်းမရှိပါဘူးထို့သူပဲစစ်ကောင်စီက2023ခုမှာရိုးကောက်ပွဲကျင်းပမယ်လို့ပြန်လေဆွဲဆောင်ဖျားယောင်းနေတာဖြစ်ပါတယ်စစ်အုပ်စုကဥဆောင်မဲ့ရိုးကောက်ပွဲဟာဤသူလူထုရဲ့ဆန္ဒကိုထင်ထစေမှာမဟုတ်တလို့မျှတတဲ့ရိုးကောက်ပွဲလေဖြစ်လာမှာမဟုတ်ပါဘူးဘယ်တော့မှမုံမမှန်တဲ့စစ်အုပ်စုကိုယုံစားခြင်းဟာဤသူတော်လှန်ရေးခြေလှမ်းကိုတွန့်ဆုတ်စေုံပဲအဖတ်တင်မှာဖြစ်ပါတယ်တကယ်တော့ဤသို့သွေးစွနေတဲ့စိတ်ရဆွဲအကောင့်တွေဆိုတာနိုင်ငံရေးသဘောဝိုင်းကိုပို့ရမှာမဟုတ်ဘူးသူတို့ကိုပို့ရမယ့်နေရာကဤသွေးပြပရာဆွတ်ခုံယုံများပဲဖြစ်ပါတယ်ခုချိန်မှာဤသွေးပြပရာဆွတ်ခုံယုံလက်အောက်ခံဖြစ်နေပေမဲ့စိတ်ဝုစုရဲ့ဤသွေးကရာဆွတ်ခုံယုံနေအလုံးမလုံးလို့ရှိရင်ပြပခုံယုံနေကိုပို့မယ်ဒါပဲနိုင်ငံနဲ့ပြည်သူကိုကာကွယ်စောင့်ရှောက်ဖို့မှတပါကျမစစ်ကောင်စီပြည်သူရဲ့ခင်ဗျာရှင်တော့ပတ်သက်စရာစကလုံးတွေကအရင်အတိတ်ရဲ့ရှိတယ်နားလေခံယူတဲ့တတ်မှုတတ်တာများကိုတော့အမျိုးသားညီညွတ်ရေးအစိုးရကအစင်ရင်ဖွင့်ကျူဆူနေရမှာဖြစ်ပါတယ်အခုဆိုရင်စစ်မှန်တဲ့ဖက်ဒရယ်နဲ့ဒီမိုကရေစီစနစ်ကိုလိုလားတဲ့နိုင်ငံရေးအုပ်စုများစုဆောင်ရာအမျိုးသားညီညွတ်ရေးအတိုင်းပင်ခံကောင်စီ NUCC အတွင်းဤကောင်စုမြန်မာနိုင်ငံရဲ့အနာဂတ်နိုင်ငံရဲ့လမ်းပြမြေပုံပေါ်ဝင်တဲ့ Federal Democracy ပဒိဉ္စင်ကိုဆွေးနွေးနေတဲ့လူလူမှာလမ်းပြမြေပုံရှိပြီးသွားပြီနိုင်ငံရေးမှာလမ်းပြမြေပုံရှိတယ်နော်မြန်မာနိုင်ငံရဲ့အစိုးရအနေနဲ့ဆိုရင်လေပဒိဉ္စင်ကိုအလဲအနက်ခံယူချင်းတုံရင်နိုင်ငံရဲ့လမ်းပြမြေပုံအတိုင်းမဆုတ်မနစ်ခြေတဲ့အကောင့်ထေပေါ်သွားရမှာဖြစ်ပါတယ်ခုချိန်မှာအရေးကြီးဆုံးကစစ်အာဏာရှင်စနစ်အကျိုးမဲ့ပြတ်သုံးရဲ့နဲ့ Federal Democracy ပြည်ထောင်စုတည်ထောင်ရေးအခြေခံပေါ်မှာတိုင်းဒေသနဲ့ကိုက်တော်လန်ရေးအဖွဲ့များအပါအဝင်နိုင်ငံရေးအင်အားစုအားလုံးအမျိုးသားညီညွတ်မှုကိုအခိုင်အမာတည်ဆောက်ပြီးဤသို့တော်လန်ရေးမှာပူးပေါင်းပါဝင်ကြဖို့ပဲဖြစ်ပါတယ်လွန်ခဲ့တဲ့17လအတွင်းအသက်ပေါင်းများစွာဘဝပေါင်းများစွာဆွလွတ်အနစ်နာခံဆင်နွှဲလာခဲ့တဲ့ဒီဒေါ်လာကြီးဟာ2022ခုနှစ်အတွင်းအလှည့်အပြောင်းကာလရောက်ရှိပြီးဤသို့အောင်ပွဲများကိုသစင်တက်ရယူနိုင်လိမ့်မယ်ဆိုတာမြေကြီးလက်ခတ်မလွဲပါဘူးနေကုန်ချောအဖြစ်လွတ်လပ်ရေးခြေတော်စတန်းမှာဟောပြခဲ့တဲ့ဒီနေ့မင်္ဂလာအပေါင်းနဲ့ပြည့်စုံသောဤချိန်မှစ၍ငါတို့၏မူလပိုက်ဖြစ်သောလုံးဝလွတ်လပ်ရင်ကတို့ပြန်၍ယူပြီးတိုင်းသားပေါင်းတို့သွေးဆွေးညီညွတ်လျက်အခွင့်အရေးအဆင့်တန်းတူညီတဲ့ပြည်ထောင်စုတမ္တ
နိုင်ငံတော်ကြီးကိုတည်ထောင်ပြီးလို့အဓိကံပြုချက်အတိုင်းစစ်ကျွန်ဘဝမှာလွတ်မြောက်ပြီးအချုပ်အခြာအာဏာ၏မူလပိုင်ရှင်တိုင်းရင်းသားပြည်သူအပေါင်းတို့ရဲ့လွတ်လပ်မှုတန်တူညီမျှမှုတရားမျှတမှုစသည့်ဖြူစင်တဲ့ဝါဒကိုပြန်လည်ဆောင်ကျဉ်နိုင်သည့်အထိဦးလေးကကျိုးပန်းဆောင်ရွက်ကြပါစို့လို့တိုက်တွန်းနှိုးဆော်လိုက်ပါတယ်အရေးတော်ပုံပေါင်းရမည်ကဲဒါကတော့ကျွန်တော်တို့ဒီနေ့မနက်ခင်းနဲ့ပတ်သက်ပြီး NUG ရဲ့ပြသသောဆုံးဖြတ်ချက်ဖြစ်ပါတယ်အဲ့တော့ဆွမ်းနာကွန်မန့်လေးတခုတွေ့တယ်ဗောနော် ICC ကအလုံးမလုံးသိဘူးလားတဲ့အဲ့တော့အဲ့ဒီမိကုံးပိုင်ရှင်ကိုစကားပြန်ပြောချင်ပါတယ်အကြမ်းမဲ့စစ်ကောင်စီမင်းအောင်လှိုင်ကောမြန်မာနိုင်ငံကိုအုပ်ချုပ်လို့ရလားနော် ICC တရားရုံးထက်ကိုအရန်ထက်မြက်တဲ့ပြည်သူလူထုကအကြမ်းမဲ့စစ်ကောင်စီကိုနေရာဆုံးတောင်းဆုံးအုပ်ချုပ်ရေးပါမယ်ချင်အကောလုံးအုပ်ပြန်ပြီးတော့မှချုပ်ကင်ထားပြီးပြီဆိုတာခင်ဗျားသဘောပေါက်ပါအဲ့တော့ ICC ကကော ICC ကရောဆိုပြီးတော့မှမိကုံးမေးတဲ့ပုံကိုနော်အကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ရဲ့မြန်မာနိုင်ငံမှာအုပ်ချုပ်လို့ရသလားလက်ရှိအချိန်ဒီမှာအုပ်ချုပ်လို့ရသလားပြည်နယ်နဲ့တိုင်း14ခုဘယ်နေရာတွေကိုအကြမ်းဖက်စစ်ကောင်စီကအုပ်ချုပ်လို့ရသလဲအဲ့တော့ခင်ဗျားပြန်မေးလိုက်ပြန်ဖြေပါဟုတ်ပြီလားဟုတ်ပြီလားနော် ICC ထက်ပါဝါပူပြမအင်အားပူကြီးမာတဲ့မြန်မာပြည်သူလူထုကအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကိုပြန်ပြီးချုပ်ကန်ထားတယ်ပြန်ပြီးတရားစီရင်ထားတယ်အဲ့တော့ခင်ဗျားသဘောပေါက်ပါနောက်ပြီးတော့မှမြန်မာနိုင်ငံရေးမှာပြည်သူလူထုကိုတန်ဖိုးမထားတဲ့အဖွဲ့အစည်းမှလည်းအကုန်ကြဆုံးမယ်မြန်မာနိုင်ငံရေးမှာပြည်သူလူထုကိုယုံကြည်လေးစားမှုမရှိတဲ့နိုင်ငံရေးအဖွဲ့အစည်းတွေအကုန်ကြဆုံးမယ်နော်အသင်းအဖွဲ့တွေကြဆုံးမယ်ပြည်သူတန်ဖိုးကိုမသိတဲ့အသင်းအဖွဲ့တွေပြည်သူလူထုရဲ့တန်ဖိုးကိုပြည်သူကိုမလေးစားတဲ့လူတွေအစင်တန်းခွဲခြားတဲ့လူတွေအဲ့ဒီအဖွဲ့တွေအားလုံးကကြဆုံးမယ်โอเคဟုတ်ပြီလားနောက်ဆုံးပြောရမယ်ဆိုလို့ရှိရင်တော့ပြည်သူ့ရေမင်းတို့ပြောနေတယ်အခုဒီအင်းစိန်ဆိုတာအင်းစိန်မှာပညာတတ်တွေရွယ်เนาะအကေထောင်ကြတယ်ဆိုပါစို့ထောင်ကြရင်လည်းကပြီးဝင်သွားကြလိမ့်မယ်ဘာကြောင့်လဲဆိုထောင်ထဲမှာအင်းစိန်မှာပညာတတ်တွေရွယ်ပညာတတ်တွေရွယ်ဆိုတော့ထောင်ကြလည်းထောင်ထဲမှာပညာအစ်စ်တင်လို့ရတယ်ဟုတ်ပြီလားအဲ့တော့ဘယ်သူမှစိတ်ပြတ်တာတွေဝမ်းနေတာတွေဘာမှမရှိဘူးဒီပွဲကโอเคအဲထောင်ပဲကြကြသေပဲတည်ပင်လဲကျင်းတ်တယ်ကိုမြန်မာနိုင်ငံအတွက်ဟုတ်မှန်တဲ့အရာကိုလုပ်ပြီးတော့မှမတော်မတရားနဲ့တက်ဖြတ်ပြီးတော့တည်ရတာဆိုတော့ကျင်းတ်တယ်ကြာဆုံးသွားတဲ့သူရဲကောင်းတွေအားလုံးကလည်းနောက်တော့ဘယ်တော့မှရမှာမဟုတ်ဘူးဟုတ်ပြီလားအဲ့ဒါပဲအဲ့တော့မြန်မာပြည်သူပြည်သားတွေရဲ့လက်ထက်မှာမင်းတို့အကြမ်းဖက်စစ်ကောင်စီရှိတယ်။အေးလှုပ်ရဲလားလှုပ်ရဲတဲ့ဆိုတဲ့ကောက်ကသူတေးရဲလားဆိုသူမတေးရဲဘူးကြောက်တယ်။ရင်ဆိုင်ရဲလားဆိုတော့မရင်ဆိုင်ရဲဘူးကြောက်တယ်။မရောက်နိုင်ရလေပြောလိုက်ရင်တော့လှုပ်ရဲလားလှုပ်ရဲလားတဲ့လက်တွေ့မှာသူဘာမှမလှုပ်ရဲဘူး။နော်လက်တွေ့မှာသူမလှုပ်ရဲဘူး။မလှုပ်ရဲဘူးဆိုတာသူမှလှုပ်ပိုင်ခွင့်မှမရှိတာ။နိုင်ငံတနိုင်ငံမှာပြည်သူလူထုကပဲလှုပ်ပိုင်ခွင့်ရှိတာ။အဲ့ဒါမင်းအွန်လိုင်းစိုးဝင်ပြီးတဲ့ကြီးအကုန်လုံးပားရိုက်ပြီးတင်ပေးခြင်းနဲ့နော်တကယ်ပြောတာမင်းအွန်လိုင်းစိုးဝင်ပြီးတဲ့ကြီးအားလုံးကောင်းနေမင်းတို့ကောင်းနေအားလုံးပားရိုက်ပြီးတင်ပေးလို့ရတယ်မျိုးဆက်တဲ့လူငယ်တွေကနေတို့တင်ပေးလိုက်ပြီမင်းတို့ရဲ့ငယ်ဒိတ်တွေကိုငယ်ဒိတ်တွေကိုခောက်ပြီးတော့မှခောက်ပြီးတော့မှတင်ပေးလိုက်ပြီဟုတ်ပြီလားအဲ့ဒါပါပဲကဲကျေးဇူးတင်ပါတယ်အဲ့ကျွန်တော်လက်ဒီမှာအလုပ်လုပ်ဆောင်နေရှိတဲ့အတွက်ကြောင့်ဒါလေးကိုကျွန်တော်ဒီမှာပဲဖြတ်လိုက်မယ်နော်